ဒါကနေအားလုံးပဲမင်္ဂလာပါခင်ဗျာဒီကတော့မိတ်ဆွေတို့ကိုကျွန်တော်ဗာကြောင့်လေ့လာပြမယ်ဆိုလို့ရှိရင်အဲကိုယ့်ရဲ့ Google Play Store မှာပေါ့နော်အဲကျွန်တော်ထည့်ထားတဲ့ဖုန်းထဲမှာရှိတဲ့ application တွေပတ်သက်ပြီးတော့ပေါ့နော်ဘိုင်းရက်တွေရှိလားအဟာဖုန်းဟာစေနိုင်လားပြောလို့ရှိရင်ဒီကိုယ့်ဖုန်းရဲ့အချက်အလက်တွေကိုဒီ software နဲ့ပတ်သက်ပြီးတော့ software ပိုင်ရှင်ကဝင်ပြီးတော့ကိုယ့်ဖုန်းရဲ့အချက်အလက်တွေကိုဝင်ရောက်ကြည့်ရှုနိုင်လားပေါ့နော်အန်တီရှိနိုင်လားပေါ့နော်အန်တီရှိနိုင်လားပေါ့အန်တီရှိနိုင်တဲ့ software တွေကိုယ့်ဖုန်းထဲမှာရှိနေလားဆိုတာကို Play Store ကကိုယ်တန်ကြည့်ကိုယ်ကိုစောင့်ရှောက်ပြီးအောင်ပေါ့နော် Play Store ကကိုယ်အတည်လုပ်ပြီးအောင်လုပ်တဲ့နည်းဖြစ်ပါတယ်ခင်ဗျာဒါဆိုရင်ကျွန်တော် Play Store လေးဖွင့်လိုက်မယ်နော်ပြည်သူတွေ Play Store လေးကိုဖွင့်လိုက်ပါဖွင့်သွားရင် Play Store လေးကိုဖွင့်ပါလို့ဆိုရင် Play Store အရင်ဖွင့်လိုက်မယ်နော်ဖွင့်သွားရင်ကျွန်တော်ပြောမယ်ဆိုကျွန်တော်တို့ဖုန်းကို Play Store ကကောက်ွယ်ထားပြီလားမကောက်ွယ်ထားပြီလားဆိုတော့ဝင်ကြည့်လို့ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ Gmail လေးရှိတယ်ပေါ့နော် Gmail လေးနဲ့ Play Store ဖွင့်လာတော့ Gmail လေးကိုချက်ဖွင့်လိုက်မယ်နော်အဲ့နေရာလေးဖွင့်လိုက်မယ်ဖွင့်သွားရင်ကျွန်တော်တို့ဒီမှာအဲ play product ပေါ့နော် play product ဆိုတော့ play ဆိုတော့ကျွန်တော်စောကစားတာ buy ဆိုတာ software တွေစောကစားတယ်ပေါ့နော် software တွေစောကစားဆိုတော့ software နဲ့ပတ်သက်ပြီးတော့ပေါ့နော်ကစားစရာတွေကြီးကြံတဲ့ပတ်သက်ပြီးတော့ပေါ့နော်အဲ product ဆိုတာကာကွယ်ထားပြီးတာဖြစ်ပါတယ် play product လေးကိုကျွန်တော်ချက်ကြည့်လိုက်မယ်နော်ကျွန်တော် software တွေကိုကာကွယ်ထားပြီးတာနဲ့ပတ်သက်ပြီးတော့ဒီမှာပိတ်ထားတယ်ပေါ့နော်တောင်းဝန် play product skin นี่ပေါ့နော်ဒါတောင်းဝန်ဆိုဖွင့်မယ်တဲ့ play product ပေါ့နော်ကျွန်တော်တို့စောကစားတဲ့ application နဲ့ပတ်သက်ပြီးတော့နော်တန့်ရှင်းသူ skin นี่ skin ဖတ်ပေးမယ်ပေါ့နော်ကြည့်ပေးမယ်ပေါ့နော်ကျွန်တော် software တန်လားမတန်လားဆိုတော့ကြည့်ပေးမှာဖြစ်ပါတယ်တဲ့ဖိုးရစကူရီတင်းရလုံချုံရေးအတွက်ပေါ့နော်တန်အောင်ဖွင့်ပါတဲ့ pre product to chat application ပေါ့နော် pre product ပေါ့နော် software ကိုကာကွယ်ပေးဖို့အတွက်ပေါ့နော် chat ကြည့်မယ်တဲ့ application တွေကိုလည်း from outside ပေါ့နော်အပြင်ကနေကြည့်ပေးမယ် the play store ပေါ့နော် outside ဆိုတာကအပြင်ဘက်က the play store ပေါ့နော် play store တွေက software တွေမဟုတ်ဘဲနဲ့အပြင်ဘက်ကဖြစ်တဲ့တခြားသောကဘာလုံးကနေလာတဲ့ software တွေပြီးပါတယ် chrome browser တွေကနေလာတဲ့ software တွေတခြားသော zebra တို့ဘာလုံးကနေပို့လာတဲ့ software တွေပေါ့နော်အဲ software တွေကတော့ outside ဆိုတာအပြင်ကလာတဲ့ software တွေကိုတော့ Play Store ကမဟုတ်တဲ့အပြင်ကလာတဲ့ software တွေကိုသူကကြည့်ပေးမယ်ပေါ့နော် application တွေကိုသူကြည့်ပေးမယ်ကာကွယ်ပေးမယ်ပေါ့နော် column ကောင်းလားကြည့်ပေးမယ်ပေါ့နော် using the play application ရ automatically အဲ play application က automatically လို့၆ပေါ့နော် skin ဖတ်ပေးမယ်ပေါ့နော် Google Play Store ကလုံးဆောင်ပေးတာဖြစ်ပါတယ်သူရဲ့ပြောမယ်ဆိုရင်သူကကျွန်တော်တို့ကိုဒီတန်လုံးဆောင်ပေးတာပေါ့နော်ကျွန်တော်တို့ဖုန်းကာကွယ်ပေးတာဖြစ်ပါတယ် Play Store ရဲ့လုံးဆောင်ချက်လေးပေါ့နော်အဲဒါလေးကိုကျွန်တော် on ဖွင့်ထားပေးမှာဖြစ်ပါတယ်ခင်ဗျာတန်း on လေးကိုအချက်နေလိုက်ပေါ့နော်အဲဒါဆိုရင်သူ scan ဖတ်နေပြပါတယ်ဒါကိုကျွန်တော်တို့ဖုန်းထဲမှာရှိတဲ့ software တွေကိုသူ scan ဖတ်နေမှာဖြစ်ပါတယ်ကောင်းလားမကောင်းလားပေါ့နော်အဲဘာပညာရှိတာမရှိတာဖတ်ပြီးမှာဖြစ်ပါတယ်အဲလိုလုပ်နေတဲ့အချိန်မှာကျွန်တော်ဒီ setting ကိုလည်းချက်နေပါခင်ဗျာ setting ကိုနှိပ်ပါနော် setting ကိုနှိပ်ပါရင်ကျွန်တော်တို့က on ဖြစ်နေတယ်ပေါ့နော်အဲဒါလေးကို on ဖွင့်ပြမှာဖြစ်ပါတယ်အဲ့ဒါပါလဲဆိုရင် screen application with play product play product screen application with play product ပေါ့နော်ကျွန်တော်တို့ဒီ application ကို play product ကအဲ play product ကနေကျွန်တော်တို့ screen ဖတ်ပြပေါ့နော် this device တဲ့ this device က1ပူနွေးတယ်ပေါ့နော် you about ham for application တင်းရဲ့ဖုန်းကိုပူစီတက်တဲ့ဥစ္စာတွေတင်းရဲ့ဖုန်းကိုဟန်းစီတက်တဲ့ဥစ္စာတွေပေါ့နော် application တွေကိုတဲ့ screen ဖတ်ပြမယ်ပေါ့နော်အဲ့ဒါလေးကို on ဖွင့်လိုက်မယ်ဝင်လိုက်ပါတော့နော်ဝင်ဖွင့်တာပါဒါ cancel လုပ်လိုက်ပါတော့ဒါ cancel လုပ်လိုက်မယ်ဒါဝင်ဖွင့်တာမယ်ပြီးရရင် improve လုပ်ပေးမယ်ပါတော့ half for application ပေါ့နော်ဖုန်းဟန်းစီတဲ့ဖုန်းဟန်းနေဆိုတာကျွန်တော်ပြောမယ်ဆိုရင်ဒါနှိမ့်တောင်းနှိမ့်မြောင်းရင်တောင်းရောက်ပေါ့နော်ဒါလိုအဲ့လိုမျိုးဖြစ်တာဖြစ်ပါတယ်မြောက်ကိုက်တယ်ပေါ့နော်ဖုန်းကမြောက်ကိုက်တဲ့ပုံစံမျိုးပေါ့နော်တောင်းနှိမ့်မြောင်းတောင်းရောက်နောက်ဖုန်းရဲ့ problem ဖြစ်နေတယ်လို့ software တွေဟိုပြေးတိပြေးဖြစ်နေတာပေါ့နော်ပြီးရင်တခု software ဖွင့်ရရင်နောက်တစ်ခုက software နောက်ရလဲရ run နေတာတို့ကြုံညာရေးလဲဝင်တာတို့အဲ့လိုမျိုးပေါ့နော်ရှုပ်ရက်ခတ်နေတာပေါ့နော်ဖုန်းထဲမှာအဲ့လိုမျိုးတွေဖြစ်ပါတယ်အဲ့ဒါမျိုးဟန်တယ်လို့ခေါ်တယ်ပေါ့နော် improve ham for application detect ပေါ့နော်အဲကျွန်တော်တို့ဖုန်းဟန်စီတဲ့ဥစ္စာတွေကိုကာကွယ်ပေးမယ်တဲ့ပြုရရင် sync ပို့ဖို့ပါပေါ့နော်အတုမသိတဲ့ application တွေပေါ့နော်အဲမသိတဲ့ application တွေကိုတဲ့ to google for better detection ပေါ့နော်အဲ google ကနေပေါ့နော်ပို့ပြီးတော့ကောင်းလို့ကာကွယ်မှုတွေကိုပြမှာဖြစ်တယ်ပေါ့နော်ဆက် application အန်တော့ application မသိသေးတဲ့ application တွေကိုပြပို့မယ်သူ Google ပေါ့ pattern detection ပေါ့နော်အဲကောက်ွယ်ပေးတာဖြစ်ပါတယ်ပိုးရေးကောင်းကောက်ွယ်ပေးမယ်ပေါ့နော် Google ကဒါကိုအကုန်လုံး on ဖွင့်တာပါခင်ဗျာ on ဖွင့်တာပြီးတော့ကျွန်တော်တို့ back solve လိုက်မယ်ပေါ့နော်အဲ setting အတွင်း on ဖွင့်မယ် back solve လိုက်မယ်ပေါ့နော် back solve ပြီးတော့ကျွန်တော်တို့မှာ scan ဖတ်လိုက်မယ်ဒါ scan light လောက်ပြီးပါပြီပေါ့နော် no harm for application ပေါ့ပေါ့နော် harm for ဖုန်းကိုကြောင်စီတက်တာဖုန်းကိုမြောက်ကိုက်စီတက်တာပေါ့တောင်းရောက်မြောက်ဖြစ်စီတက်တာတွေအဲပြီးလို့ဆိုရင်ဖုန်းတစ်ခု software တစ်ခုဖွင့်ရလို့ဆိုရင်အဝိုင်းလေပြီးတော့မဖွင့်တာတွေအဲ့လိုမျိုးပေါ့နော် error တက်တာတွေပေါ့နော်အဲ့လိုမျိုးတွေမဖြစ်အောင်ပေါ့နော်
Bye bye.